အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ PM Business Channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ရပါတယ်ကျွန်တော်အနေနဲ့ဒီနေ့မှာတင်ဆက်ပေးရမယ့်ပွဲတင်ကတော့စနေနေ့မြန်မာစံတော်ချိန်ည9:00 နာရီမှာရှင်ပြိုင်ကစားတော့ကြမယ် Premier League ပွဲတင်20ရဲ့ပွဲတင်တစ်ပွဲဖြစ်တဲ့ Manchester United အတင်းနဲ့ Manchester City အတင်းတို့ရဲ့ Manchester Derby ပွဲတင်ကိုပွဲကြို3တက်ချက်အနေနဲ့ရွေးချယ်တင်ဆက်ပေးတော့မှာဖြစ်ပါတယ်ပထမဆုံးအနေနဲ့ Manchester United အတင်းရဲ့အကြောင်းကနေစတင်ရမယ်ဆိုရင် Man U တင်းဟာပြီးခဲ့တဲ့ Premier League ပွဲစဉ်19မှာဘုံမောင်အတင်းကိုအိမ်ကွင်းမှာ3ဂိုးပြတ်တဲ့အနိုင်ရရှိခဲ့တယ်လို့ဂျာယက်ကကန်ခဲ့တဲ့ Carabao Cup ကွာတာဖိုင်နယ်ပွဲစဉ်မှာလည်းအင်္ဂလန်လိဂ်1ကလပ်ချာတန်နေကိုအိမ်ကွင်းမှာ3ဂိုးပြတ်နဲ့ထပ်မံအနိုင်ရရှိခဲ့ပြီးဆီမီဖိုင်နယ်အဆင့်ကိုတန်လန်တွားနိုင်ခဲ့တဲ့အသင်းလည်းဖြစ်ပါတယ်တစ်ဖက်က Premier League လက်ရှိချန်ပီယံ Manchester City အတင်းကတော့ပြီးခဲ့တဲ့ Premier League ပွဲစဉ်19မှာ Chelsea အတင်းကိုဝေးကွင်းမှာတကိုးမရှိနဲ့အနိုင်ရရှိခဲ့ပေမဲ့ဂျာယက်ကကန်ခဲ့တဲ့ Carabao Cup ကွာတာဖိုင်နယ်ပွဲစဉ်မှာတော့ Southampton အတင်းကိုဝေးကွင်းမှာ2ဂိုးပြတ်နဲ့ရှုံးနိမ့်ခဲ့ပြီးဖလားတစ်လုံးလက်လွတ်ဆုံးရှုံးသွားခဲ့ရတဲ့အသင်းလည်းဖြစ်ပါတယ်ဒီနှစ်တည်းရဲ့လက်ရှိအနေအထားကိုနှိုင်းယှဉ်ကြည့်ရမယ်ဆိုရင် Man U အတင်းကပြိုင်ပွဲစုံနိုင်ပွဲဆက်နေပြီး Man City အတင်းကတော့ပြိုင်ပွဲစုံမှာရလက်ပိုင်းမတည်ငြိမ်မှုတွေနဲ့အတူရမှတ်တွေဆုံးရှုံးထားတာကိုတွေ့ရှိရပါတယ်ပထမအကြော့ Manchester City အတင်းရဲ့အိမ်ကွင်းမှာထိပ်တိုက်တွေ့ဆုံခဲ့တော့က Man City အတင်းက Haaland Foden တို့ရဲ့ hat-trick တွင်းဂိုးတွေနဲ့အတူ6ဂိုး3ဂိုးနဲ့ဂိုးပြတ်အနိုင်ရရှိခဲ့ပါတယ်ဒါကြောင့်လက်တလုံးမှာနိုင်ပွဲဆက်နေတဲ့ Manchester United အတင်းအနေနဲ့ပထမကြော့ရှုံးကျွေးကိုဒီညအိမ်ကွင်းပွဲစဉ်မှာပြန်လည်ဆက်ယူတွားနိုင်မလားဆိုတာစောင့်ကြည့်သွားရမှာပါဒီနေ့တည်းရဲ့ပြိုင်ပွဲစုံနောက်ဆုံးထိပ်တိုက်တွေ့ဆုံထားမှု9ချိန်ကိုကြည့်မယ်ဆိုရင် Man U အတင်းကတစ်ချိန်သာနိုင်ရရှိထားပြီး Man City အတင်းကတော့4ချိန်အထိအနိုင်ရရှိထားတာကိုတွေ့ရှိရပါတယ်လက်ရှိခြေစွမ်းပိုင်းမှာ Manchester United အတင်းကအနေငယ်တာပေမဲ့ထိပ်တိုက်တွေ့ဆုံမှုအပိုင်းမှာတော့ Manchester City အတင်းကအတားဆီးပြန်လည်ရရှိထားတာကိုတွေ့ရှိရပါတယ်ဒီနေ့ထိပ်တိုက်တွေ့ဆုံခဲ့တဲ့ဒါဘီပွဲစဉ်တိုင်းပြိုင်ဆိုင်မှုပြင်းထန်ခဲ့တယ်လို့လက်ရှိအမှတ်ပေးစရာရည်တည်မှုကိုကြည့်မယ်ဆိုရင်လည်းရမဲ့4မက်တာကွာဟနေတဲ့အတွက်ဒီညပွဲစဉ်ဟာနောက်ထပ်စိတ်ဝင်စားမှုအဖြစ်ပေးစွမ်းနိုင်မဲ့ဒါဘီပွဲကောင်းတစ်ပွဲအဖြစ်ထပ်မံမြင်တွေ့ရပါလိမ့်မယ်ရလက်ပိုင်းကိုကြည့်ရမယ်ဆိုရင်ဒီဘက်ကိုဥတီနေပြီးမဖြစ်မနေနိုင်ရရှိမဲ့အတင်းကိုရွေးချယ်ရမယ်ဆိုရင်တော့ Manchester City အတင်းကိုပဲရွေးချယ်သွားခြင်းပါတယ်ကိုခမန်းရလက်အနေနဲ့ကတော့ Manchester City 2-1လို့ခမန်းထားပါတယ်အဆုံးထိကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်သွားပေးခဲ့ပါဦးနောက်ထပ်လည်းပုံမကောင်းမွန်တဲ့ဗီဒီယိုလေးတွေကိုစူးစမ်းပြီးတော့တင်ဆက်ပေးတော့ပါဦးမယ်